ပါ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 ပ
ည်တယ်။နောက် ready ကလည်းဝင်ပြီးတော့ပါဝင်ပြီးတော့လှူပေးပါရှင်။ဟုတ်ကဲ့။ဆော့တဲ့ဒီနေ့မှာဘလို့လေးစီစဉ်ပေးဖြစ်တာလေ။ဟုတ်။သူကလူသားစုဆိုတော့သူကလည်းကြီးလာပြီးသားလို့အလှူလေးတွေလောက်ဝါသနာပါတယ်။သူလည်းသူများရဲ့မုတ်ဝေရတာအဲ့လိုမျိုးလေးဆိုသူလည်းအရန်ဝါသနာပါတယ်။အားကြောင့်ဟုတ်ပြီတော့တောင်းပြီလားဒါတော့ပြောတော့နှစ်တိုင်းတော့လုံးဖြစ်ပါတယ်နှစ်တိုင်းတော့လုံးဖြစ်ပါတယ်ဟုတ်နှစ်တိုင်းကတော့နှစ်ဆန်းတည်းလေးဆိုပုံမှန်ကတော့လုံးဖြစ်တာပဲဟုတ်အားကြောင့်ဒီနှစ်ကြောက်ရဲအဲ့လိုလှူကျင်တာနဲ့ဘာဖြစ်လာလဲပုံပူလာလိုက်တာအဲ့ဒါဘယ်လိုလဲဆင့်ပြေသွားလဲအဲ့တော့တိုင်းနဲ့ဟိုပြီးခဲ့တဲ့တစ်ခါကလေးကလည်းအရင်ထဲကလည်းအမေမွေးနေတော့ကလည်းတစ်ခါလှူဘူးရဲအဲ့လိုစုံစုံလုံးလုံးလှူညာပဲဟုတ်ဒီနေ့ကကြတော့ဒီထမင်းနဲ့ဟင်းပေါ့နော်ပေကလာဟင်းချက်သားငရုတ်သီးကျော်အဲ့ဒါပေါ့နော်အဲ့ဒါနောက်ပြီးတော့ဒီကကြတော့ဟို night shoot ကမုတ်တွေပေါ့နော်မုတ်တွေနော် ready အေးတွေရဲအာနောက်ပြီးတော့ဒီသူ့ရဲ့ဒီဟိုအစုံပေါ့နော်ဟိုဟာဒီ t-shirt တွေအုပ်ထုပ်တွေအားစပါတယ်ဟုတ်ဒီလည်းထည့်လိုက်မယ်ပြည့်ရရဖတ်ချာဒီနေ့ဘယ်လိုလေးပြောရလဲခင်ဗျဖတ်ချာပြောတယ်ဖတ်ချာအဲ့လိုမျိုးကလေးလေးတွေ့ရတာနော်တွေ့ရတာရောအဲ့လိုဝေရတာတွေတွေ့ပြောတယ်ကလေးလေးနဲ့ပြောလား baby လေးနော်ဖတ်ချာတက်ကြည့်ရလဲရှိရနော်ဒါမှပါလိမ့်ဆိုချာလည်းမိတ်ဆက်ပေးပါဦးဆိုချာဘယ်နဲ့ရှိနေလဲဆိုချာဘယ်နဲ့ရှိသွားပြီလဲတဲ့နေပါလား9နှစ်ဂျွန်လိုင်းဆုံး9နှစ်လို့ဂျွန်လိုင်းဆုံး9နှစ်ဂျွန်လိုင်းဆုံး9နှစ်အော်ပမီလီယာအခုမပါလို့လဲဘယ်ကြောင်းတက်နေလဲဘာတွေလုပ်နေလဲကြောင်းနေတက်နေပြီလားတက်နေပြီလို့တင်နန်းနေလဲတက်တယ်လို့အကတင်နန်းနေဘယ်လိုတင်နန်းသူကအခုကြောင်းလဲတက်တယ်ပကြီးတင်နန်းတော့အကတင်နန်းနေအဲ့လိုပကြီးတင်နန်းနေအဲ့လိုမျိုးလေးလဲတက်တယ်သူပကြီးတင်နန်းတက်ချင်တာတဲ့အိုးတင်အိုးလုတ်တဲ့တင်နန်းကြိုက်နော်ဟုတ်တယ်ပါလားဖြစ်ချစ်လားဆွမ်းချာဘယ်လိုမျိုးငယ်သေးလို့ကချင်းဖြစ်တော့လာကလာကသူတို့သားဖားနှစ်ယောက်ပဲလုံးညာပိုတော့မှဘေးရောက်သွားတယ်ဟုတ်ဟာဒီပြတ်တော့ဆွမ်းချာဘယ်လိုလဲဖြစ်နေတယ်ဆွမ်းချာကြီးလာရင်လားကြီးလာရင်တော့သူဖြစ်ချင်တဲ့အတိုင်းပဲပေါ့အဲသူဖြစ်ချင်တဲ့အတိုင်းဟိုပဲအနောက်ကလိုက်ပေးရမှာပေါ့နော်သူဘာလို့မလဲတော့မသိသေးဘူးပေါ့နော်ဒီကဘာဖြစ်နေကြတာလဲဆိုတော့ဖြစ်နေတာသူဆိုအားလုံးလားဟုတ်တို့တော့လေသမီးရဲ့တချင်းတွေပေါ့သမီးရဲ့တချင်းတွေရောလို့မျိုးပြန်ဆုပ်သေးနေတာအဲ့လိုဆိုတော့ဒါပေမဲ့သူဝါသနာပါမပါတော့မသိဘူးပေါ့အဲ့ဒါပေမဲ့အဲ့တခုတော့မဟုတ်ပါဘူးသူလှုပ်ချင်တာအကုန်လုံးဖြစ်စီကိုကအဆိုတော်ဆိုတော့အဲ့လိုတော့ကိုလိုက်တော့တွင်းနေတာပေါ့အိမ်မအောင်ဆိုပြလာသူမလေဒီဒီတချင်းအကုန်ရတယ်ဟုတ်တာဖတ်ချာမမေတချင်းရတာလေပြောပြလိုက်ပါအောင်ဘာချင်းရတာနာနာရှိရဲ့ခိုက်ရတာညတော်ဆိုသေးညတော်ဆိုသေးဘာချင်းနေလေပြောပြလိုက်ပါအောင်ဟုတ်တယ်ဘာလို့ဖတ်ချာဖက်မီလို့ဒီလေးစပြစ်တာအဲ့ဒါသူ့မိတက်တာဟုတ်လေတူအောင်လို့ဟိုက nice food family နဲ့ဖတ်ချာ family ဆိုပြီးရဖတ်ချာကနာမည်သိလို့တယ်ကျွန်တော်နာမည်ကြတော့မသိလို့ဖတ်ချာကိုကြတော့လူကပို့ချစ်တော့ဖတ်ချာနဲ့ဖတ်ချာ family ဆိုပြီးတော့ပြောကြတာပေါ့နော်အဲ့ဒါကြောင့်ဖတ်ချာ family ဆိုပြီးတော့အမေကဒီလိုအဓိကလို့ပါတယ်လို့ပြောလိုက်ရတယ်။အဲ့လိုပေါ့အခုကတော့ကလေးထင်းင်းနဲ့ကလေးနဲ့ပတ်သက်တဲ့အဲ့လိုမိသားစုကြောင့်ညာလေးတွေရိုက်ဖြစ်တာများတယ်။တချင်းလေးတွေလည်းဂျူသားဂျူသားဆိုဖြစ်ပါတယ်။ဟိုတချင်းသစ်လေးလည်းထုတ်ဖို့စီစဉ်ရှိပါတယ်။ဟုတ်ပြီလား။အားပေးတဲ့ပေးသားကြီးအားပေးခဲ့တဲ့ပေးသားကြီးဘာလို့ပြောချင်လဲ။ကျေးဇူးများကြီးတင်ပါတယ်။အခုတယောက်ထဲတုန်းကလည်းအားပေးတယ်။မိသားစုလိုက်မှလည်းအားပေးတဲ့အတွက်အားလုံးကျေးဇူးများကြီးတင်ပါတယ်လို့။ဒီနေ့ပီတီလေးဘယ်လိုလေးရှိနေလဲ။ဒီနေ့ပီတီကအရန်ပျော်တယ်။ဒီနေ့ကဒီဒီလိုမိသားစုပဲလှူတာမဟုတ်ဘူး။ဒီဘက်က Nice Food ကအမနဲ့အဲပေါင်းပြီးတော့ပေါ့နော်။ Nice Food Family နဲ့ဒါ Treasure Family နဲ့ပူးပေါင်းပြီးတော့လှူတာပါ။အဲဒီလှူလေးပေါ့နှူးခွေးရတဲ့အရန်ဝမ်းတာပါတယ်။အဲနောက်လည်းအများကြီးထပ်ပြီးတော့လှူချင်ပါသေးတယ်။